မင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့လူခွင့်ယူဦးတည်တဲ့ဖက်ဒရယ်စနစ်ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကိုက်ညီတဲ့ဖက်ဒရယ်ပြည်ထောင်စုကိုဘယ်လိုတိဆောက်သွားကြမလဲဆိုတာနဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့မြန်မာနိုင်ငံအတွက်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုဆိုတာအချုပ်ချာအာဏာပိုင်ပြည်နယ်များနဲ့ဖွဲ့စည်းထားတဲ့ဖက်ဒရယ်ပြည်ထောင်စုဖြစ်ရမယ်လို့ဘာကြောင့်ဆိုရတာလဲ။အချုပ်ချာအာဏာရဲ့မူရင်းပိုင်ရှင်တွေကဘယ်သူတွေလဲ။ပြည်ထောင်စုတစ်ခုလုံးအတွက်အရေးကြီးတဲ့စီမံကိန်းကြီးတွေနဲ့ပတ်သက်ပြီးတော့လူထုနဲ့ပြည်နယ်တွေရဲ့အခန်းကဏ္ဍကဘာလဲ။ဘယ်လိုဆုံးဖြတ်သင့်လဲဆိုတာတွေနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာပါရှင်။ကချင်ပြည်နယ်ရှမ်းပြည်နယ်အပါအဝင်တိုင်းရင်းသားဒေသတွေမှာတိုက်ပွဲတွေဖြစ်ပွားနေတာဟာဆယ်စုနှစ်ပေါင်းများစွာရှိခဲ့ပါပြီ။ဒါကတော့ကချင်ပြည်နယ်မြစ်ကျနားမြို့မှာကျင်းပနေတဲ့ကချင်ပြည်နယ်အပါအဝင်တိုင်းရင်းသားဒေသတွေမှာဖြစ်ပွားနေတဲ့အစိုးရတပ်မတော်ရဲ့ထိုးစစ်တွေလျှော့ချပေးရေးတိုက်ပွဲတွေရပ်တန့်ရေးနှစ်ဖက်လက်နက်ကင်တပ်ဖွဲ့တွေအနေနဲ့လူထုရဲ့ဒုက္ခတွေကိုငဲ့ညာပြီးပြည်တွင်းငြိမ်းချမ်းရေးအမြန်လှုပ်ဆောင်ပေးဖို့လမ်းလျှောက်ဆန္ဒထုတ်ဖော်နေကြတာပါ။ဒီဆန္ဒထုတ်ဖော်တဲ့အစီအစဉ်ဖြစ်မြောက်ရေးအဖွဲ့ခေါင်းဆောင်တူဦးကတော့ဒီတိုက်ပွဲတွေဟာဗဟိုချုပ်ကိုင်မှုညံ့ပြင်းလို့တိုက်ပွဲတွေဖြစ်ရတာလို့ဆိုပါတယ်။ဗဟိုထိန်းချုပ်ဖို့စင်းအောင်မှာစင်းစစ်မကြတဲ့ဗရန်ဒတာအုပ်ချုပ်တဲ့စင်းနဲ့ကမ်းနဲ့အုပ်ချုပ်တဲ့အောက်မှာတဘာဝတရားသာသာသူ့ပြုံတုံးဆွေးခြင်းအဂျီဆာစီမံကိန်းကိုအကောင်အထည်ပေါ်ခြင်းကအားလုံးစင်းစစ်နဲ့ကြတဲ့ဘခုတိကျုပ်စင်းအောင်ကြောင့်တို့ရဲ့မလူနာအပ်တဲ့လက်လက်ကံတိကုသပြဒနာလူမှုရေးစုကျုပ်ပြဒနာဒီနေ့လူဖြစ်တဲ့မူရေးဆေးဝါးကအစစစ်ချုပ်ပြဒနာတဘာဝကောင်းခြင်းပြည့်စုံမှုပြဒနာဒီမြောက်များစွာဖြစ်လာတာဒါညံ့ချင်းတဲ့ဘခုတိကျုပ်လို့ဆိုကြောင့်ဖြစ်တယ်ဆိုတာကျွန်တော်တို့ပြည်သားသိရှိရမယ်ပြည်တွင်းစစ်ကြီးကြောင့်ပြည်သူတွေသေးချေပျက်စီးဆင်းရဲအထီးဒုက္ခရောက်နေရသလိုပြည်တွင်းစစ်ကြောင့်ပဲမြန်မာနိုင်ငံဟာကမ္ဘာအဆင်းရဲဆုံးနိုင်ငံအဖြစ်ရောက်ရှိခဲ့ရပါတယ်။ပြည်တွင်းစစ်ကာလအတွင်းမှာစစ်အစိုးရခေါင်းဆောင်တွေသူတို့နဲ့ဆက်ဆက်နေတဲ့ခရိုနီတွေသာကြွယ်ဝချမ်းသာနေကြပြီးတာမန်လူထုပြည်သူပြည်သားတွေကတော့ဆင်းရဲကြက်တဲစွာနေထိုင်နေကြရတာဟာအလုံးအသိပဲဖြစ်ပါတယ်။ခေတ်ဆက်ဆက်ကိုပြန်ကြည့်မယ်ဆိုရင်လည်းမြန်မာနိုင်ငံဟာဗဟိုချုပ်ကိုင်မှုယာနှုန်းပြည့်ကျင့်သုံးခဲ့တယ်လို့ဆိုရမှာပါ။တို့တွေကမှကြောက်စိတ်ကြည်ပြင်းရမှာတန်ဖိုးမဖြတ်နိုင်တော့တဘာဝပြန်သာသာရှိပါလေအဲ့ဒါကိုကျွန်တော်တို့နှထုတ်ရှိပစ်ဖို့အချက်ကတော့တည်းအခန်းတစ်ဘုဘသူစေကိုကကြည်ဖောက်ခွေကိုကြည်ပါနိုင်ငံတော်ဒီနေပေါ်ပြောက်ရေပေါ်ရေအောက်လေပေါ်လေအောက်ရှိပြန်သာသာအားလုံးရဲ့မူလပိုင်ရှင်ဖြစ်ပြီဆိုကြတဲ့အားလုံးကဘုရားနဲ့ထိချုပ်ပဲဘခုဝါရစီမံခန့်ခွဲမှုနှထုတ်ရှိပါလေအတိအလင်းရှင်းရှင်းလင်းလင်းပေါ်ပြပြလာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ကချင်ပြည်နယ်မှာလည်းထိုင်တဲ့ပြည်သူပြည်သားတွေဟာကျောက်စင်းကိုပိုင်ရှင်ဖြစ်တဲ့နားနဲ့ကျွန်တော်တို့ကတခိုးဖြစ်ခဲ့ရတယ်။ကျောက်စင်းကို Greek A B C D သူကတတ်မှတ်ထားတာရှိတယ်။အစင်းနည်းက Greek A B ကကချင်ပြည်နယ်မှာလည်းထိုင်တဲ့ပြည်သူပြည်သားကပြည်သူ့ကိုဆောင်ခွေရောင်းနေထောက်ကားပိုင်ခွေကျွန်တော်တို့စီမံရှိခဲ့ပါဘူး။ဒါကပိုင်ရှင်ကဒီခုနေပြည်တော်ကပါမစ်ပေးလိုက်တဲ့ဤတွေကပိုင်ရှင်လုပ်ခဲ့တဲ့သဘောဖြစ်တယ်။ဆိုလိုချင်တာကအခွင့်အရေးကိုကျွန်တော်တို့ပြည်နယ်မှာရှိလို့ကချင်ပြည်နယ်အစိုးရရုတ်ကြလို့ဖြစ်တယ်ကျွန်တော်တို့လေလာသုံးသပ်တဲ့အချိန်မှာစကိုင်းပြည်နယ်မြောက်ဦးမြို့ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးလာစောကတော့ဒေတာအလိုက်ထွက်တဲ့တယံဇာတကိုသူ့နယ်မြေလိုက်အကျိုးခံစားရမှုရရှိဖို့လိုအပ်တယ်လို့ဆိုပါတယ်မြန်မာနိုင်ငံမှာတော့လက်ရှိအနေအထားအရအားလုံးဟာဘဟုဟာပဲထိန်းချုပ်ထားတာဖြစ်တယ်လို့ပြောပါတယ်ဖက်ဒရယ်အကြောင်းပြောတဲ့အခါမှာဆိုရှင်တော့အဲ့ဒီဒေသတစ်ခုပေါ့လေသူတိုင်းသားလူမျိုးနေမျိုးတစ်ခုကထွက်တဲ့တယံဇာရဒီပေါ်မှာအဲ့ဒီဒေသခံတွေရဲ့ခံစားခွင့်ပြဿနာဆိုတာရှိရပေါ့ resource sharing ပေါ့လေအဲ့ resource sharing ဆိုတာကိုကျွန်တော်နံပါတ်1အချက်ကကျွန်တော်မူနေတဲ့ကင်ဆွဲထားတယ်ဖက်ဒရယ်စနစ်ပြောလို့ရှိရင် resource sharing မပါလို့မရဘူးဒါမဲ့ဘလူးခွဲဝေမလဲဆိုတဲ့ပြဿနာကတော့ဒါကျွန်တော် model တခုပေါ့လေတခုနဲ့တခုမတူဘူးအဲ့တော့ကျွန်တော်အဲ့ဒီဟာကပြည်ထောင်စုတခုလုံးနဲ့ညှိရမှာဖြစ်တယ်။ဘာလို့ဆိုတချို့ဒေသတွေကဟို resource အားနည်းတဲ့ဒေသတွေရှိတယ်ရခိုင် resource ချမ်းသာတဲ့ဒေသတွေ။နောက်တစ်ခုက federal system မှာကြာ resource sharing movement resource management ဆိုတာကိုရှိတတ်သက်ရှိသေးတယ်။အဲ့ဒီ resource ထွက်လာတဲ့ဥမာကျွန်တော်ဆရာပြေရေနံနဲ့သဘောဝတဲ့ကထွက်တဲ့အကုန်လုံးကိုအဲ့ဒီဒေသအစိုးရပေါ့လေဒေသပြည်နယ်အစိုးရက direct ထိန်းချုပ်ပြီးတော့ direct စီမံခန့်ခွဲဆိုတဲ့ဘိုင်းရှိတယ်။နောက်တစ်ပိုင်းကတော့ကျွန်တော်တို့ဒါကိုဗဟိုနဲ့ပြည်နယ်ကြားထဲမှာ share လုပ်တဲ့အပိုင်းရှိတယ်အဲ့တော့ share လုပ်တဲ့ဆိုလို့ရှိရင်ရာခိုင်နှုန်းပြဿနာလာလိမ့်မယ်เนาะဘယ်လောက်ရာခိုင်နှုန်းလဲဆိုတော့အဲ့ဒါကြတော့အခုလောလောဆယ်မှာ
ဒီကျွန်တော်တို့မျှော်မှန်းပြီးတော့လုပ်နေတဲ့ Federation မှာတော့ကျွန်တော်ဒီအဲ့ဒီ model ကိုကျွန်တော်အတိအကျသတ်မှတ်ထားတာမရှိသေးဘူးဒီကိစ္စနဲ့ပတ်သက်ပြီးတော့ဥရေပညာရှင်လည်းဖြစ် Legal Aid Network ကိုတည်ထောင်သူလည်းဖြစ်ကချင်ပြည်နယ်မိုင်ကြံရံမှာဖွင့်လှစ်ထားတဲ့ Federal ဥပဒေ Academy ကျောင်းရဲ့ကျောင်းအုပ်ဆရာလည်းဖြစ်တဲ့ဆရာဦးအောင်ထူးနဲ့တွေ့စဉ်တုန်းကမေးမြန်းထားတာလေးကိုကြည်ကြရအောင်ပါရန်ရံသမိုင်းမှာ Rigid Centralization လို့ခေါ်တဲ့တင်းကျပ်တဲ့ပုံချုပ်ကံမှုရန်နှုန်းပြချင်းသွင်းခဲ့တဲ့အခါမှာအကျိုးဆက်အနေနဲ့တပီလုံးစီးရင်မွေးတီမွေးပြချပြီးတော့ပြည်နယ်ဒီမှာဘာမှရစရာမရှိတော့အောင်ကိုဟိုချုံချုံကြသွားပြီအဲ့တော့တင်းကျက်တဲ့ဘူချုပ်ကဲမှုစနစ်ကိုကျင့်သုံးနာကိုဆွံ့လို့ဖို့လိုအပ်သွားပြီအဲ့တော့ဒါနဲ့ပြောင်းမြန်မယ်ဟဲ့လားဒီ bottom up process ပေါ့အောက်ခြေကနေဒီဆောက်တဲ့ federation ကိုသွားဖို့လိုအပ်လာတယ်ဒါကြောင့်ပြည်တော်စုကိုပြည်နယ်တနည်းအားဖြင့်ပြီးထောင်ဆယ်ခုနဲ့ဖွဲ့စည်းရင်အဲ့ဒီကောင်ကအခြေခံဖြစ်ဖို့လိုတယ်။အဲ့ဒီအခြေခံနေပြီးတော့မှအဲလိုအပ်တဲ့အချုပ်လိုအပ်တဲ့အချုပ်ချာအာဏာရဲ့အစိပ်ပိုင်းတချို့ကိုဖန်တီးထားတဲ့ဖက်ဒရယ်အဆင့်ကိုလွှဲပြီးတာမျိုးစဉ်းစားရတော့မှာ။ဒါကြောင့်ဒီပြည်ထောင်စုဖွဲ့စည်းအောင်ပါဝင်တဲ့ပြီးထောင်နေပြည်နယ်တွေဟာအချုပ်ချာအာဏာပဲဖြစ်တဲ့။ပြည်ထောင်စုဖွဲ့စည်းရမှာပါဝင်တဲ့ပြည်နယ်တွေဟာအချုပ်အခြာအာဏာပိုင်ဖြစ်တဲ့လို့ဆိုပါတယ်။ဒီယူဆဟာလွန်ခဲ့တဲ့နှစ်ပေါင်း100ကျော်လောက်ကလေးကနိုင်ငံကြီးတွေမှာကျင့်သုံးနေတာပါတဲ့။အမေရိကန်နဲ့ဆွစ်ဇာလန်နိုင်ငံတွေမှာလည်းဒီစနစ်ကိုကျင့်သုံးခဲ့တာပါ။တချို့နိုင်ငံတွေမှာတော့ကျင့်သုံးနေကြသေးပဲဖြစ်ပါတယ်။ဒီစနစ်ရဲ့အားသာချက်အားနည်းချက်တွေကိုဆက်ပြီးတော့နားထောင်ကြည့်ကြရအောင်ပါ။အမေရိကန်ပြည်ထောင်စုမှာနှစ်ပေါင်း100ကျော်အောင်မြင်စွာကျင့်သုံးခဲ့တဲ့ Federal စနစ်တစ်ခုရှိတယ်။အဲ့တော့ dual federalism လို့ခေါ်တယ်။သူကနှစ်သွေးအစိုးရစနစ်လို့ခေါ်တယ်။အဲ့တော့ federal အစိုးရလည်းရှိတယ်၊ပြည်နယ်အစိုးရလည်းရှိတယ်။ဒါပေမဲ့ federal အစိုးရကသတ်မှတ်ပေးထားတဲ့လုပ်ပိုင်ခွင့်တော့ပဲဆိုကျင့်သုံးဝင်ရှိတယ်။သူကပြည်နယ်တွေပြည်ထောင်တွေမှာအခွင့်အာဏာအများဆုံးပိုရှိတယ်။အချုပ်အခြာအာဏာအများဆုံးပိုရှိတယ်။အဲ့နောက်ပိုင်းကျတော့အမေရိကန်ပြည်ထောင်စုမှာနှစ်သွေး federal စနစ် dual federalism ဘာကြောင့်ကြာဆုံးသွားလဲဆိုတော့ဒီအချုပ်အခြာအာဏာကျင့်သုံးဝင်ရထားတဲ့အများစုရထားတဲ့ပြည်နယ်တွေမှာလူခွင့်ချိုးဖောက်မှုတွေအကြီးဖြစ်သွားတယ်။အားလုံးသိတဲ့အတိုင်းပဲဥမာကြေကျွန်စနစ်ပေါ့။ကမ္ဘာမှာအဆိုးအဝါဆုံးကြေကျွန်စနစ်ကိုတောင်ပိုင်းပြည်နယ်ရဲ့ကျင့်သုံးတဲ့အတွေ့အမေရိကန်ပြည်တွင်းစစ်ကြီးဖြစ်ပြီးတော့ပြည်တွင်းစစ်မှာသူတို့ရှုံးသွားတဲ့အခါမှာအဲ့ဒါတွေတဖြည်းဖြည်းနဲ့ Dual Federalism ပါလာရတာ။အတိုင်းပဲဒီသဘောအခြေခံကျင့်သုံးတဲ့ဆွစ်ဇာလန်နိုင်ငံကတော့ခဏအချိန်ထိ Federal ပြည်ထောင်စုမှာစံထားစားအရာဆုံးဖြစ်တဲ့ပြင်ကမ္ဘာမှာနိုင်ငံရေးရအတည်ငြိမ်ဆုံးနိုင်ငံလည်းဖြစ်သွားတယ်။အဲ့တော့ဆွစ်ဇာလန်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်သုံးမှာဗာပြဌာနာလဲဆိုတော့ကန်တုံဆိုတာ sovereign လို့သုံးထားတယ်။ကန်တုံဆိုတာပြည်နယ်ကိုပြောတာပြည်ထောင်နေကိုပြောတာ။ကန်တုံဆိုတာ sovereign except to the extent that sovereignty is limited by the federal constitution အဲ့လိုသုံးထားတယ်။ဆိုတော့အချုပ်အခြာအာဏာကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့ကန့်သတ်ထားချက်ကလွဲလို့ရှိရင်ဟာလားပြည်ထောင်စုဖွဲ့စည်းအောင်ပါဝင်တဲ့ပြည်နယ်တွေဟာအချုပ်အခြာအာဏာပိုင်းနေဖြစ်တယ်လို့သုံးထားရတယ်။ Federal ပြည်ထောင်စုကိုတိဆောက်ကြမယ်ဆိုရင်ပြည်ထောင်စုနိုင်ငံသားတွေနဲ့ပြည်ထောင်စုအဖွဲ့ဝင်ပြည်ထောင်တနည်းအားဖြင့်ပြည်နယ်တွေကသာအချုပ်အခြာအာဏာရဲ့မူရင်းပိုင်ရှင်တွေဖြစ်ပါတယ်။ဒါကြောင့်ပြည်ထောင်စုတစ်ခုလုံးအတွက်အရေးကြီးတဲ့စီမံကိန်းကြီးတွေနဲ့ပတ်သက်ရင်နှစ်ထပ်ကွန်းတရားဝင်မှုအခြေခံကနေဆုံးဖြတ်တင်တယ်လို့ဆရာဦးအောင်ထူးကဆက်ပြီးထောက်ပြပါတယ်။ဒီရခိုင်ပြည်နယ်ကထွက်တဲ့သဘောဟိုတန်ငွေပေါ့အကြီးကျယ်ပါအဲ့တော့တန်ွေတွေကိုရခိုင်ပြည်သားတွေကခံစားရရင်တော့တတိလိုနေလို့ရတော့သူတို့ပဲခံစားရတယ်။ထိုနည်းတူစွာပဲဟာကရနီပြည်နယ်ကထွက်တဲ့ရေအားလျှက်စစ်ပဲ။ဆယ်စုနှစ်ပေါင်းများစွာဟိုဂျန်တဲ့ပြည်တော်အများစုကသုံးခဲ့ကြတာပဲ။ယိုကြီးတာအကြီးကျယ်ပြန်ပေးရရင်ကရနီပြည်သားတွေကတတိဖြစ်သွားမှာပေါ့။နော်။ထိုနည်းတူစွာပဲကချင်ပြည်ကိုကြည့်လိုက်ပေါ့။ကြောက်စင်းထွက်တယ်။ဟာလားအဲ့ကြောက်စင်းနဲ့ပတ်သက်ပြီးတော့သုံးဆွဲခွင့်သာရရင်တို့ကလည်းတကယ်တထေးတွေဖြစ်သွားတော့အမြင့်ဆုံးစီမံကိန်းကြီးလေအဲ့မြင့်ဆုံးစီမံကိန်းကအာတဘာဝတန်မြင့်ဆုံးစီမံကိန်းကသူကဒီပြည်တော်စုတစ်ခုလုံးကိုရိုက်ခတ်တဲ့စီမံကိန်းကြီးမှဖြစ်သွားတယ်အဲ့ဘရော့တက်ချက်ကပါလဲဆိုတော့အဲဘဟုအစိုးရလိုနာမည်တက်ထားပြီးတော့နေပြည်တော်မှာထိုင်နေတဲ့အစိုးရဘယ်အစိုးရပဲဖြစ်ဖြစ်ငါတို့ပဲဆုံးဖြတ်သွားမယ်ဆိုရင်ဟာရန်နှုံးပြည်လွယ်တယ်သူကဖက်ဒရယ်အခြေခံနဲ့ဆန့်ကျင်တယ်ဘာကြောင့်လဲဒီသဘောတန်စာတာတွေကပြည်တော်မှုဖွဲ့စည်းအောင်ပါဝင်တဲ့ပြည်ထောင်နေတနည်းအားဖြင့်ပြည်နယ်တွေကပိုင်တယ်အဲ့တော့အဲ့မှာရှိတဲ့လူတို့ရဲ့ဆန္ဒသဘောထားကိုမယူဘဲနဲ့ဆုံးဖြတ်လို့မရဘူးအဲ့မြေဆုံဆိုရင်နှစ်ခုကိုယူအောင်ပါ
တခုကဘာလဲဆိုတော့မြစ်ဆုံတည်ရှိတဲ့ကချင်ပြည်နယ်လူလူရဲ့သဘောထားဆန္ဒကိုယူပါဗရတ်ဆက်ကနော်မြစ်ဆုံကနေပြီးတော့ဖြတ်တန်းစည်းစင်းသွားတယ်အီယော်ရီမြေကျောင်းတစ်လျှောက်မှာရှိတဲ့ပြည်နယ်ရဲ့သဘောထားကိုယူပါအောင်မယ်အဲ့သဘောထားယူတော့ဒီစီမံကိန်းကလှုပ်တဲ့မလှုပ်တဲ့ဆိုတာဆုံးဖြတ်ရမှာဖြစ်တယ်ဆိုတော့ဒီလိုနီးနဲ့တရားဝင်မှုရှာတာဟိုလက်တွေ့ရနှစ်ထပ်ကွန်တရားဝင်မှုလို့ဆိုလိုတာဖြစ်တယ်စီပွားရေးလူမှုရေးနဲ့ယဉ်ကျေးမှုဆိုင်ရာနိုင်ငံတကာသဘောတူစာချုပ်လို့ခေါ်တဲ့ ICESCR စာချုပ်ကိုမြန်မာနိုင်ငံအနေနဲ့ပြီးခဲ့တဲ့2015ခုနှစ်တုန်းကလက်မှတ်ရေးထိုးထားပါတယ်။ဒါကိုအတည်ပြုပြီးအကောင့်ထည့်ဖော်ဖို့ကျင့်သုံးဖို့လိုအပ်နေပြီလို့ဆရာဦးအောင်ထူးကဆက်ပြောပါတယ်။ International Covenant on Economic, Social and Cultural Rights ကိုမြန်မာနိုင်ငံကနေပြီးတော့လက်မှတ်ထိုးလိုက်ပြီးလို့ကြားရတယ်လေ။နောက်တစ်ဆင့်ကျန်တာပါလဲဆိုတော့ဒီဒီပြူရဲ့ကျန်တာပေါ့ ratification ကိုခေါ်တာပေါ့ဒါပြီးအောင်ဆက်လို့စေချင်တာပေါ့အဲ့ဒီအယူဆအရပြောမယ်ဆိုလို့ရှိရင်တော့စီးပွားရေးလူမှုရေးနဲ့ယဉ်ကျေးမှုကိစ္စရပ်တွေမှာနိုင်ငံသားတွေရဲ့စုပေါင်းကျင့်သုံးတဲ့အခွင့်အရေးကိုအတိအမှတ်ပြုလို့ရတယ် collective rights ပေါ့အဲ့ဒါကိုအတိအမှတ်ပြုလို့ရတယ် self determination ကိုခေါ်တယ်ကိုယ်ဝန်ပြဌာန်းခွင့်ကိုအတိအမှတ်ပြုလို့ရတယ်ဆိုတော့ဒါနဲ့ဆက်ဆက်ပြီးတော့ဒီ UN declaration on the right to development ဆိုတာရှိတယ်ဆိုကုလသမဂ္ဂရဲ့တိုးတက်ဖို့ပြုပိုင်ခွင့်ဆိုင်ရာနိုင်ငံတကာကြီးညာဇာတ်ရမ်းဆိုရှိတယ်။အဲ့ဒီကြီးညာဇာတ်ရမ်းမှာအချက်လက်တွေအတိုင်းကိုဖော်ဆောင်ဝင်ပေးဖို့လိုတယ်။ဆိုကျင်တာတိုးတက်ဖို့ပြုမှုဆိုင်ရာဖြစ်စဉ်တွေအကုန်လုံးမှာလူထုကတက်တက်ကြွကြွနုံနုံကြကြအသိရှိရှိနဲ့ပါဝင်ပတ်သက်ခွင့်ဟာအခြေခံလူထုရဲ့အခွင့်အရေးပဲ။အခုတော့ကြိုက်တဲ့စီမံကိန်းတစ်ချသွားကြတယ်။ဘာကြောင့်ချဘယ်လိုချဘာမှလူထုကမသိရအောင်ချပြီးတော့မှပဲသိရတယ်။နိုင်ကြဆိုးရမှုဆင်းရဲမှုဖွင့်ပြုံးမှုနောက်ကျနေမှုပြည်တွင်းစစ်တိုက်ပွဲတွေကမြမသမိုင်းခေတ်အဆက်ဆက်အရာဗဟုချုပ်ကင်မှုရာနှုန်းပြင့်ကျင့်သုံးခဲ့မှုတွေကြောင့်ဆိုတာသိသာထင်ရှားစေပါတယ်။ဒါကြောင့်ဒီစနစ်ကိုပယ်ဖြတ်ပြီးတိုင်းပြည်ရဲ့အချုပ်အခြာအာဏာကိုပြည်နယ်တွေမှာထားရှိကျင့်သုံးတဲ့ဖက်ဒရယ်စနစ်ကိုဖော်ဆောင်ပြီးခေတ်မီဖွင့်ပြုံးတိုးတက်တဲ့ဖက်ဒရယ်နိုင်ငံသစ်စီကိုအဖက်ဖက်ကနေစူးစမ်းပြီးတွားကြဖို့အချိန်ရောက်ရှိနေပြီဖြစ်ပါရဲ့ရှင်။